အားလုံးပဲမင်္ဂလာပါပုံမြင့်မှာချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုပါရစေရှေးလူကြီးသူမတို့ရဲ့စကားပုံတွေဟာအခုခေတ်ကြီးကိုင်းညီနေတဲ့ဆိုတဲ့အတိုင်းပဲရွှေပင်နာတော့ရွှေကြီးငွေပင်နာတော့ငွေကြီးဆိုတဲ့စကားပုံနဲ့ပြောင်းမြန်အချိုးကျနေတဲ့သီအိုရီကိုကျင့်သစ်ထည်သီးကလပ်ပြည့်ကြီးအတင်းကတော့စတင်ခန်းစားရနေပြီပဲဖြစ်ပါတယ် ပြည့်ကြီးအတင်းကိုယ်တိုင်ကပုံရိပ်မြန်မာနေပြီလို့ပြောလို့ရပါမယ်။မက်ဆီဆိုတဲ့ဘောလုံးပုံရိပ်ရွှေကြီးလေးတကောင်ရောက်လာတဲ့အတွက်အရင်ကထပ်ပို့ပြီးတော့အသင်းရဲ့ပုံရိပ်ကမြန်မာလာနေရပဲဖြစ်ပါတယ်။ဒီနေ့ရဲ့ဗီဒီယိုလေးထဲမှာတော့မက်ဆီကိုရရှိပြီးတဲ့နောက်ပြည့်ကြီးအတင်းဘလို့အကျိုးကျေးဇူးတွေစတင်ခန်းစားရနေပြီလဲဆိုတာကိုတက်ဆက်ပြီးတော့မှာဖြစ်ပါတယ်။ မကြာသေးခင်ရပိုင်းအတွင်းကဘောလုံးလောကတစ်ခုလုံးကိုလှုပ်ခတ်သွားစေတဲ့လီယိုနယ်မက်ဆီရဲ့သတင်းတစ်ပုဒ်ထွက်ပေါ်လာခဲ့ပါတယ်။မက်ဆီနဲ့ဘာစီလိုနာအသင်းတို့တရားဝင်လမ်းခွဲပြီးတဲ့နောက်ရပိုင်အတွင်းမှာပဲ PSG အသင်းကမက်ဆီကိုပြောင်းရွှေ့ခြင်းအလို့နဲ့ခေါ်ယူစာချုပ်ထုတ်ဆိုနိုင်ခဲ့ပါတယ်။ဒါပေမဲ့လည်းမက်ဆီလိုဘလွန်ဒီယောဆိုတဲ့ကိုချိန်ပေါင်းများစွာပိုင်ဆိုင်ထားတဲ့ကစားသမားတစ်ယောက်ကိုပေးချေရမယ်တစ်နှစ်လောက်ကလစာငွေပမာဏဟာများပြားမယ်ဆိုတာအသေးကြပါပဲ။ဒီမှာနဲ့ MVP တို့လိုကစားသမားတွေကိုလစာငွေမြန်မာစွာပေးချေနေရတဲ့ပြင်သစ်ဘလူးဂျီ PSG အတွက်ကတော့မက်ဆီကိုထပ်မံခေါ်ယူဖို့ဆိုတာလည်းအခက်အခဲတစ်ခုတော့မဟုတ်ပါဘူး။ကမ္ဘာကောင်းဆုံးဘောလုံးအသင်းဖြစ်လာဖို့ PSG အသင်းပေးဆက်ရတဲ့တမိုးကလည်းကြီးမားခဲ့ပါတယ်။ဒါကြောင့်လဲဆိုတော့မက်ဆီကိုအလို့ပြောင်းရွှေ့ခြင်းနဲ့ရခဲ့ပေမဲ့လည်းတခြားတစ်ဖက်မှာတော့မက်ဆီအတွက်လက်မှတ်ထိုးခြင်းအပါအဝင်အပိုဆုကြီးတွေပါထပ်ပေါင်းပေးခဲ့ရတာဖြစ်ပါတယ်။ဒါကြောင့် Messi အနေနဲ့ PSG အသင်းမှာတနင်္လာနေ့ကယူရို25တန်ရရှိမှာဖြစ်ပြီးအပိုဆုကြီးထပ်ပေါင်းလိုက်မယ်ဆိုရင်တော့ယူရို35တန်ထိရရှိနိုင်မှာဖြစ်ပါတယ်။ဆီယိုနယ်ရိုနဲ့အပြိုင်ကမ္ဘာအကောင်းဆုံးကစားသမားဆိုတာကိုမြခင်စနစ်ထက်မှအချိန်ချင်းသက်သေထူပိသားကစားသမားတစ်ယောက်ကိုပိုင်ဆိုင်လိုက်ရတဲ့ PSG အသင်းတော့ကလည်းများစွာအကျိုးရှိမယ်ဆိုတော့အားအသင့်စရာမရှိအချက်ပဲဖြစ်ပါတယ်။ ဒါပေမဲ့မကြသေးမီကပီအက်ဂျီအသင်းရဲ့မန်နာရေးဆိုင်ရာအဖွဲ့အစည်းကကြေညာခဲ့တဲ့သတင်းတစ်ခုကတော့လက်ဖြားခါလာအောင်မဲအောင်စရာကောင်းလွန်ခဲ့ပါတယ်။လီယိုနယ်မက်ဆီကိုတီအမ်ဝေးမိတ်ဆက်ပေးပြီးမိနစ်ပိုင်းအတွင်းမှာပဲမက်ဆီရဲ့ဂျော်နံပါတ်30နဲ့ဂျာစီအင်ဂျီတွေကိုအကုန်ရောင်းချခဲ့ရတာဖြစ်ပါတယ်။မက်ဆီရဲ့ဂျာစီရောင်းရွက်ငွေကနေတစ်စင်း PSG အသင်းယူရို30ကိုစက်အထိရရှိသွားခဲ့ပြီးဒီပမာဏဟာမက်ဆီရဲ့3နှစ်လောက်ကလစာထထောင်မှပုံမများပြားနေရပဲဖြစ်ပါတယ်။ ဒါပြင်မက်ဆီရဲ့ဂျာစီတွေကမိနစ်20နဲ့30ပတ်ဝန်းကျင်မှာပဲရောင်းလို့ကုန်သွားခဲ့တာဖြစ်ပါတယ်။ဘောလုံးမော်ဆီယာနဲ့ပူးပေါင်းခဲ့တဲ့ PSG အသင်းကတော့မက်ဆီယူဆောင်ပေးမဲ့ကွင်းတွင်းအောင်မြင်မှုတွေကိုမခံစားရသေးခင်မှာပဲဂန်ဝင်ကစားသမားကြီးရဲ့ပုံရိပ်တန်ဖိုးကိုစတင်စားသုံးခွင့်ရနေပြီဖြစ်ပါတယ်။မက်ဆီကိုအလို့ပြောင်းရွှေ့ခြင်းနဲ့ခေါင်းနိုင်ခဲ့တဲ့ PSG အတွက်ကတော့ကြီးမားတဲ့အကျိုးဆက်တွေကိုခံစားရနေပြီလို့ဆိုလို့လည်းရပါတယ်။PSG အသင်းဟာမက်ဆီရဲ့နာမည်နဲ့တော်နာမန့် 30မှာ ဂျာစီ ပေါင်း 18000 ကျော်ကိုအခုလိုအချိန်တိုးတွင်းမှာပဲရောင်းချခဲ့ရတာဖြစ်ပါတယ်။ မက်ဆီရဲ့အစံချိန်ဟာ 2018 ခုနှစ်မှာရော်နယ်ဒိုရဲ့ဂျူပင်တက်ဂျာစီ5သိန်းကျော်ကိုတရက်ထဲရောင်းချခဲ့ရတဲ့အစံချိန်ကိုကျော်လွန်ခဲ့တာဖြစ်ပါတယ်။မက်ဆီအသင်းကိုရောက်ရှိလာပြီးတဲ့နောက်ပိုင်း PSG အသင်းတို့ကကြီးမားတဲ့တိုးတက်မှုတွေဖြစ်ပေါ်ခဲ့ပြီးတမိုးကြီးဆုံးကလပ်အသင်းတွေရဲ့စင်းနဲ့မှာလည်းမက်ဆီဒီချယ်ဆီတွေရဲ့နောက်တတိယနေရာကိုရောက်ရှိလာခဲ့ပါတယ်။ဒါပြင်ဂျော်နံပါတ်30ကလည်းမက်ဆီနဲ့အတူတွဲပြီးတော့အောင်မြင်လာမဲ့ပုံရိပ်တွေကိုမြင်နေရပြီဖြစ်ပါတယ်။ PSG အသင်းမှာနေမာကတော့မက်ဆီအသင်းကိုမရောက်လာခင်ကလေးကဂျော်နံပါတ်30ကိုသာရွေးချယ်ခဲ့တာဖြစ်ပါတယ်။ ပုံမှန်အပြည့်ဒီနံပါတ်ဟာအရန်ကိုသမားတွေအတွက်ပဲဖြစ်ပါတယ်လို့ပြင်သစ်လီဂူကစီကံတက်မှတ်ပေးမယ်လဲမက်ဆီတို့တော့ချွင်းချက်ပေးခဲ့တာပါ။ရွှေကြီးနဲ့ပေါင်ခဲ့တဲ့အတွက် PSG ဆိုတဲ့ရွှေပင်ကြီးဟာဥရောပအစင်မြင့်ထက်မှာဘယ်အချိန်ထိခရီးရောက်မလဲဆိုတာကတော့ရင်ခုန်စွာနဲ့ကျမတို့စောင့်ကြည့်သွားရမှာဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်အခုလိုမျိုးကျမတို့ရဲ့ဗောညမှာ Channel ကနေစိတ်ဝင်စားစရာကောင်းတဲ့အခါစားသတင်းတွေကိုအမြဲတမ်းတင်ဆက်ပေးမှာဖြစ်လို့ပရိသတ်တွေအားလုံးစောင့်မျှော်ရှုစားအပ်နိုင်ပါတယ်။